မင်္ဂလာပါရှင်မြန်မာနိုင်ငံတော်ဝန်ကလူခွေရင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသတင်းဆောင်မအဖြစ်တင်ဆက်ပေးလျက်ရှိတဲ့ဒို့အတန် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့ဇာနီပါဒီတစ်ပတ်မှာတော့သခိုင်းတိုင်းဒေသကြီးတွင်မွေးရဆေးဆွဲမှုအတန်းကိုလူလူအဖြစ်တံမြန်တိုက်ခိုက်ခဲ့တဲ့သတင်းဆောင်မကိုတင်ဆက်ပေးသွားမှာပါဒီတော့ရောင်းရတဲ့ခါတိုင်းဒီမှာမိန်းမကြီးကလေးတွေနဲ့ဒီတယောက်ကလည်းဒုက္ခတာလေးဆိုတော့သေးသမားတွေကသက်ပဲသက်သွားမလားမရိမဲပြင်သွားမလားလူပဲလူမလားစိုးရင်ပူပန်းနေရတယ်ဒီစီစဉ်ကိုဒို့အတန်ရဲ့မိတ်ဖက်မီဒီယာဖြစ်တဲ့ Frontier မြန်မာမှသတင်းထောက်ကျော်လင်းထွန်းကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အစိုးရစေယုံရှိမှကိုသိန်းစုဟာမဒရုံးတောက်တုံးကိုဆောင်ဆိုင်နေပါတယ်ကောလင်းမှာပဲမွေးဖွားကြီးပြင်းခဲ့သူကိုသိန်းစိုးဟာ2003ခုနှစ်လောက်ကနေနံပါတ်4စတင်သုံးဆွဲခဲ့တာပါ။မူရစေပေါ်မြရဒေတာတစ်ခုဖြစ်တဲ့ကချင်းပြည်နယ်ကကြောက်စိမ့်မိုင်းတွေမှာသူဟာနှစ်အတန်ကြာတောက်ရောက်လုကင်ခဲ့ဘူးသူပါ။မူရစေကတော့ပြောပါဘာဖြစ်လဲ။ရှိတယ်ကျွန်တော်တို့ရွာမှာရှိတယ်ယူကျွန်တော်ကယူလိုက်ဟုတ်တော့ပဲလေတို့။ကိုရောမှာကျွန်တော်ဒီမှာမလုဘူးကျွန်တော်ကပဲပါပဲရှိပါတော့။အဲဟိုလောက်မှာတော့တုံးတယ်2018ခုနှစ်မှာတော့ကိုသိန်းစိုးဟာကြောက်စိမ့်မိုင်းတွေကိုစွန့်ခွာခဲ့ပြီးကောလင်းမှာပဲအိမ်တော်ပြုတ်ကတီတီငိငိအလုပ်တစ်ခုနဲ့ဘဝအခြေချခဲ့ပါတယ်။အပြင်းအထန်အားဖြင့်တီငိအေးဆေးသူဖြစ်ပေမဲ့ဟီရိုအင်းခေါ်နိုင်ငံတကာမှာနံပါတ်4လို့လည်းလူသိများတဲ့မွေးရဆေးကိုတိတ်တဆိတ်ဆက်သုံးနေခဲ့ပါတယ်။ကျွန်တော်ကရှင်းပြောရစတော့ရောဂါရှိတာကိုကျွန်တော်မသိတာ။ तू ကအရင်သိတာ။သိတဲ့ခါကျ तू ကပြန်တော့တာပေါ့ဗျာ။ပြန်တော့ကျွန်တော်မသိတာဘူး။ HIV ရှိတာပေါ့။အဲ့ဒါကိုကျွန်တော်မသိဘူး။ကျွန်တော်ကမူရစီဝါနဲ့ထိန်းထားတယ်လို့ဖြစ်နေ။အဲ့လိုရတယ်အလုပ်လုပ်လို့ရတယ်ဖြစ်နေတော့ကျွန်တော်မသိတော့ဘူး။ तू ကလက္ခဏာတိပြ तू ကပြင်ရတက်တဲ့ခါကျတော့သိတာ။သိတဲ့ခါကျတော့ပြန်ကျင်တော့တာ။ပြန်ကျင်တော့ကျွန်တော်လည်းလိုက်ဖို့လိုက်တာပေါ့။ပြောမှဆိုလူကြီးစုဝါနဲ့သွားအပ်ပေးလိုက်တာကျွန်တော်ကတော့ brush ရှိတယ်အဲ့လိုမျိုး။အဲ့လိုမျိုးနဲ့ကွဲသွားတာပဲ။ကျောက်စိမ့်မိုင်းလူသားတွေကြားမှာမတန်ရှင်းတဲ့မူရစီထုတ်အပ်တွေကိုတယောက်တစ်လှည့်ဝင်ကသုံးဆွဲရမှာ HIV ကူးစက်မှုတွေကလည်းများပြားလျက်ရှိပါတယ်။ကိုသိန်းစိုးကတော့ "तू HIV ကူးစက်ခံရတာဟာဖားကတ်မှာပြည်တစားတွေနဲ့အကာအကွယ်မဲ့ပျော်ပါးခဲ့မှုကြောင့်လည်းဖြစ်နိုင်တယ်"လို့ဆိုပါတယ်။လက်ရှိချိန်မှာတော့ "तू ဟာကောလင်းမြို့နယ်ထွေထွေဆေးရုံမှာနေ့စဉ်မဒရုံးတိုက်ကြွေးကူးသမှုကိုခံယူလျက်ရှိတယ်"လို့ HIV ရောဂါအတွက်လည်း ARD ဆေးဝါးများကိုအဆိုပါဆေးရုံမှပင်ရယူတောက်သုံးလျက်ရှိပါတယ်။ကိုသိန်းစိုးကတော့မွေးရတန်သည့်ပြည်သူများစွာအနက်ကမှတဦးဖြစ်ပါတယ်။ပြီးခဲ့တဲ့လကပဲကောလင်းကနေခေါင်းစည်းသတင်းတစ်ပုဒ်တက်လာပါတယ်။အဲ့ဒါကတော့ဒေါ်မီမီကြီးဆိုတဲ့အမျိုးသမီးကမွေးရစေးထိုးအခွန်တွေကိုချင်းနှောင်းကြီးထဲထည့်ပြီးလူမှုတွဲဆုံပွဲတစ်ခုမှာသခိုင်းတိုင်းဝန်ကြီးချုပ်ကိုထိတ်တိုက်တင်ပြခဲ့တဲ့သတင်းဖြစ်ပါတယ်။ဒေါ်မီမီကြီးဟာကောလင်းမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အမှုဆောင်ကော်မတီဝင်တဦးဖြစ်ပါတယ်။သူ့ရရတဲ့ကမွေးရစေးပြတ်နှက်နေမှုအခြေအနေကိုတင်ပြခဲ့ပြီးနောက်မှာဒေါ်မီမီကြီးဟာမူရစ်မောင်ခိုသမားတွေလို့ယူဆနိုင်သူတွေရဲ့အသက်အန္တရာယ်ချိမ့်ချမှုတန်းတွေခံခဲ့ရပါတယ်။ဒါကြောင့်ပဲကောလင်းကိုခိတရာကြီးစွန့်ခွာရတဲ့အချိန်နေထိတိုင်ဖြစ်လာခဲ့ပါတယ်။မေစုကပြောတယ်မကြောက်ဘူးဆိုလို့မရှိဘူး။ကြောက်ကြောက်ကြောက်ရမယ်။ဘယ်ဟာမျိုးကိုမကြောက်ကြောက်ရမယ်ဆိုလို့ရှိရင်လည်းမဟုတ်တာလောက်ရမှာကြောက်မမှန်တာလောက်ရမှာကြောက်မှန်တာလောက်ရမှာကြောက်ဆရာမလို့ဘူးမဟုတ်တာလောက်ဟိုဟာမလို့ကိုမလို့ရင်ကြောက်ဆရာမလို့ဘူးဆိုတဲ့အမေတို့လူငယ်ဘဝလူငယ်အဲ့ဒီလူငယ်တိုက်ဆက်တဲ့ဘဝတွေကတိုင်းနဲ့ပြည်နဲ့တွဲဆုံပေါ်မှာပြောထားတဲ့စကားကိုအမေကအသိမှတ်ထားတာအမေတို့ကအမှန်တရားပြောရမယ်ဆိုရမယ်ဆိုမကြောက်တဲ့လူဒါပေမဲ့တရားမှာတော့ကြောက်တာပေါ့ကွတရားမှာကြောက်တာပေါ့မသိချင်သေးဘူးကြောက်နာဒီမှာတော့ကြောက်တာပေါ့နော်မသိဒါပေမဲ့လည်းအများအတွက်ပြောရင်းဆိုရင်းနဲ့တေသူများတက်လို့တင်းနေစီလေတေရုံးမကောင်းလင်းမြို့နယ်ကျွန်းလာကုန်ကြေးရွာနေလူမှုအနေနဲ့တော့ဥပစိန်ခေါင်းဆောင်ပြီးမူးစိတ်တပ်အဖွဲ့လေးကိုဖွဲ့စည်းလိုက်နေပါတယ်မူးစိတ်တာအဖွဲ့ဆိုတာကတော့မူးယစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့သောဆေးဝါးများအန္တရာယ်တားဆီးနှိမ်နေရေးရရလူတို့အခြေပြုအဖွဲ့ငယ်လေးဖြစ်ပါတယ်။ဒီတော့ရောင်းရတဲ့ခါတိုင်းဒီမှာမိန်းမကြီးကလေးတွေနဲ့ဒီယောက်ကလည်းဒုက္ခတာလေးဆိုတော့ဆေးသမားတွေကသက်ပဲသက်သွားမလားမရိမဲပြင်သွားမလားလူပဲလူမလားစိုးရင်ပူပန်းနေရတယ်။ပေါက်လိုက်ဒီဝါရီရတယ်ပေါက်အောင်ပြောင်းလို့လို့မရဘူးဇနုစကောင်းနေပေါ့အိမ်မှာရှိနေတဲ့ကျန်တဲ့လူတွေဟို
ိတ်တင်းလင်းနဲ့စိတ်ပူနေရတာပေါ့ညီရဒီလိုဆိုရင်ပူပန်မှုတွေကြောင့်ပဲဥပစိန်ပါဝင်ရွာကန်တချို့ကမူးစိတ်တအဖွဲကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်အဖွဲအနေနဲ့ရွာသူရွာသားတွေကိုမူးယစ်ဆေးဝါးနဲ့ပတ်သက်တဲ့အသိပညာပေးမှုတွေလှုပ်ဆောင်ရတယ်လို့ရဲတပ်ဖွဲ့ကိုသတင်းပေးခြင်းဖမ်းဆီးရမှာပါဝင်အားဖြည့်ခြင်းတွေကိုလည်းလှုပ်ဆောင်ပေးရပါတယ်ပညာရှင်တွေကတော့မူးယစ်မောင်ခိုကုန်ကူးမှုတွေဟာနိုင်ငံအတွင်းမှာနက်နက်နဲ့နဲ့အမြင့်တွယ်နေပြီလို့ရှုမြင်သုံးသပ်ကြပါတယ်မြန်မာနိုင်ငံမူးယစ်ဆေးဝါးစန့်ကျင်ရေးအသင်းမာနာရဲ့ဥက္ကဋ္ဌဦးစိုးဝင်းကတော့တကယ်တော့ကျွန်တော်တို့တိုင်းရင်းသားညီကိုအချင်းချင်းမတင်မြတ်တဲ့ဟာပဲတိုင်းရင်းသားညီကိုအချင်းတိုင်းရင်းသားရှိတယ်လို့လက်နဲ့ကြိုင်ပြီးတော့ဟုတ်လားဟိုမြန်ချင်းဆိုင်လုံးမေးရတော့အောင်နော်အဲ့လိုဟိုစေဝမ်းကွဲပြီးတော့မှနော်ရှင်းနေတဲ့ကိစ္စဖြစ်ပြနေတယ်ဆိုတော့ဥမာပြပြောင်းတယ်ကျွန်တော်ရှမ်းဒီကရှမ်းနဲ့ကြိုင်ပွဲစီတိုင်းရင်းသားနဲ့ကြိုင်ပွဲစီပေါ့နော်ရှမ်းမှာဆို၃လေးပဲလို့ရှိရင်သူတို့ကိုယ်တိုင်လေးပဲသူတို့ရဲ့ဒီတပ်ဖွဲ့ဝင်တွေsurvive ပြအောင်ပေါ့နော်ဘဝရည်တည်နေထိုင်ရေးနောက်တစ်ခုကတော့လက်နဲ့ခရမ်းပြီးကြောက်တက်ဆင်ရေးတမတော်ကိုရှင်ပြီးတိုက်ခနိုင်အောင်ခင်မီလက်နဲ့ဒီဘက်တွေဝယ်ယူတက်ဆင်နေအောင်ဒါတွေဘေးပစံနဲ့ရတယ်ဘေးပစံသူတို့ business မှာမရှိဘဲနဲ့မရှိတော့ဒီမွေးစီဝါပဲရောင်းလောက်တယ်ဗျာသူဟာမြန်မာနိုင်ငံရဲတပ်ဖွဲ့မှာရဲကြုတ်တာဝန်အထိထမ်းဆောင်ပြီးအငိမ့်စားယူခဲ့သူဖြစ်တယ်လို့မွေးစီဝါနဲ့စိတ်ကိုပြောင်းလဲစေသောစီဝါများအန်နေရဲ့တာစီကာဝယ်ရေးဘဟုအဖွဲ့မှာလည်းဥက္ကဋ္ဌတာဝန်ထမ်းဆောင်ခဲ့ဦးပါတယ်မြန်မာနိုင်ငံဟာကမ္ဘာမှာအာဖဂန်နစ္စတန်နိုင်ငံပြီးရင်ဘိန်းဆိုင်ပြိုးထုတ်လုပ်မှုဒုတိယအများဆုံးနိုင်ငံဖြစ်ပါတယ်။ဒါပေမဲ့ယခုနှစ်ပိုင်းတွင်မှာမက်သာဖက်တမင်းထုတ်လုပ်မှုတွေမြင့်တက်လာတာနဲ့အမျှဘိန်းဆိုင်ပြိုးမှုကလည်းလျော့ကျလာပါတယ်။မြန်မာနိုင်ငံမှာဟီရိုအင်းအပါအဝင်ဆေးပြားတွေဖြစ်တဲ့ယာဘအိုက်စတိုရဲ့ထုတ်လုပ်မှုတွေမှာပါလက်နက်ကင်အဖွဲ့အစည်းချို့ရဲ့ပါဝင်ပတ်သက်မှုတွေရှိနေပါတယ်။ပြည်ပနိုင်ငံတွေကိုတင်ပို့ဖို့မူရစ်ဆေးတွေအကြီးအကျယ်ထုတ်လုပ်နေစဉ်မှာပြည်ရင်းမှာတော့ဈေးပေါ်တဲ့ယာဘနဲ့ဟီရိုအင်းလိုမူရစ်ဆေးတွေကိုနိုင်ငံနဲ့တဝန်ရောက်ချနေတာဖြစ်ပါတယ်။ကျွန်းလာကုံရွာသားအချို့ကတော့သူတို့နယ်ကရဲတပ်ဖွဲ့ဝင်တွေဟာမူရစ်မောင်ခိုသမားတွေနဲ့လက်ပီးလက်ယူဆက်နွယ်မှုတွေရှိနေနိုင်တယ်လို့တန်တရားရှိကြပါတယ်။ရဲမှုအောင်ဆန်းဦးကတော့မူရစ်ဆေးဝါးနဲ့ပတ်သက်ပြီးတော့ကျွန်တော်ရှက်တပ်ဖွဲ့ဝင်ကကင်းတယ်။ကျွန်တော်ကမှအပေးယူမှုရှိရှိဘာဖြစ်လို့ကင်းလဲဆိုတော့ပြောချင်တယ်ဆိုတော့ကျွန်တော်ဖန်တီးရမိတဲ့ဖိတ်ကလေးကတအားများတဲ့ခဏကဒီရတော့ရှိတယ်။မွေးစုံကလည်းဖမ်းမိထားတဲ့တဲ့ခဏကဒီရတော့ရှိတယ်။2019 2020ကဒါကြောင့်ရှိတဲ့အတွက်ကြောင့်ဒီအဖွဲ့တွေနဲ့ကျွန်တော်ရှိတဲ့တပ်ဖွဲ့ဝင်တွေနဲ့ပတ်သက်မှုမရှိနိုင်ဘူးဆိုတော့ဒီမှာတော့လည်းရတယ်။အဲ့ဒါအဓိကဖြစ်ဘလို့ပဲဖြစ်ဖြစ် NLD ပါတီမှကောလင်းမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးမျိုးစောအောင်ကတော့ရတက်ဖွဲ့ဝင်တွေနဲ့မူရင်မှောင်ခိုသမားတွေအကြားဆက်နွယ်မှုမရှိဘူးဆိုတဲ့အချက်ကိုသူ့အနေနဲ့မယုံကြည်ကြောင်းပြောကြပါတယ်။ကျွန်တော်ကတော့လွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ကတော့ရဲကိုကျွန်တော်တို့အုပ်ချုပ်ရေးကိုကျွန်တော်အမြဲတမ်းမှားတာတစ်ခုရှိရဗျာ။ဒီနေ့ကိစ္စတော့ကျွန်တော်နားလည်နားလည်မယ်။မူရင်းနဲ့ပတ်သက်ရင်လုံးဝတောင်းမစားပါနဲ့ဆိုပြီးကျွန်တော်မှားတာရှိတယ်။အဖွဲ့တော့မဟုတ်ဘူးဆိုပြီးကျွန်တော်အမြဲတမ်းမှားတာရှိတယ်။အဖွဲ့လည်းပဲကင်းလွတ်နေလို့ဟိုလက်ဖက်မှတ်တယ်။တပိလက်ယူကင်းလွတ်နေတယ်လို့ကျွန်တော်မှယုံကြည်ချက်မရှိပါဘူး။ကင်းနေတာတော့ကျွန်တော်ရှိမှမမြင်ရဘူး။ဒါပေမဲ့တပိလက်ယူကင်းတယ်လို့ကျွန်တော်ယုံကြည်ချက်မရှိဘူး။ကောလင်းမြို့နယ်ပြည်သူ့ဆေးရုံမှာပြင်ပလူနာအဖြစ်နဲ့လက်ရှိမတရုံနေစဉ်လာရောက်တောက်တုံးနေသူပေါင်းဟာ200ကျော်ရှိပါတယ်။ဆေးရုံအုပ်ကြီးဒေါက်တာမိုးဆွေကတော့မူရစ်ဆေးဝါးနဲ့ပတ်သက်ရင် harm reduction လို့ခေါ်တဲ့အန္တရာယ်လျှော့ချမှုဆိုင်ရာကုထုံးတွေဟာမူရစ်ဆေးဆွဲလူနာအတွက်တာမကလူဖွဲ့စည်းအတွက်ပါဖြစ်ပွားလာနိုင်တဲ့စိုးကျိုးတက်ရောက်မှုတွေကိုလျှော့ချပေးနိုင်တယ်လို့ဆိုပါတယ်။အဲမတရုံတောက်တာကျတော့ကျွန်တော်တို့ကမှတ်ပုံတွေဖမ်းရတာတင်ဝင်တောက်ရတယ်။ဟိုလမတရုံကျွန်တော်တို့ကမှတ်ပုံတွေဖမ်းရတယ်တင်ဝင်တောက်ရတယ်။သူတို့ဟိုလောက်ဆရာမလို့အဲ့လိုတင်မတော့ပါလားလေးမှာသူ့အနေနဲ့ပြီးတော့သူတို့ဟုတ်လားဆေးသမားတွေပါဆိုတော့သူကဟိုဆေးလုံးမဆိုသူငွေကြီးလက်တော့လိုတယ်လေငွေကြီးလိုတဲ့ခါမှာပါလို့မလားငွေကြီးလိုတဲ့ခါမှာပြီးဒီငွေလိုတဲ့တည်းငွေရောင်းသူဖြန်ပြီးမှာဟုတ်လားမတမာမှုတွေရှိသူစရာမှုတွေရှိဟုတ်တယ်အဲ့လိုတွေနဲ့သူတို့ဒီဆေးဘိုးရောင်းသူဖြန်ပြီးကြတယ်နော်အဲကျွန်တော်တို့ကလက်လုံးတိုင်းတာကြတော့ဟုတ်လားအဲ့ဒီဒီမတမာမှုတွေကိုလေဟုတ်လားသူတို့ဒီမှာအလကားတော့ရတယ်အလကားတော့ရတယ်မတမာမှုတွေသူတို့လုပ်စရာမလိုတော့ဆေးရုံရဲ့မတရုံတိုက်ကုသဆောင်မှာတော့တဦးတည်းသောအစိုးရဝန်ထမ်းဖြစ်သူအကြီးတန်းသူနာပြုဆရာမကြီးဒေါ်တီရာမြင့်ကိုမန္တအဖွဲ့မှဝန်ထမ်းနှစ်ဦးကကူညီပေးလျက်ရှိပါတယ်။သူနာပြုဆရာမကြီးဒေါ်တီရာမြင့်ဟာဆယ်စုနှစ်သုံးခုထက်မနည်းအတွေ့အကြုံရှိတဲ့အကြီးတန်းသူနာပြုဆရာမကြီးတဦးဖြစ်ပေမဲ့သူ့ရဲ့လစာကတော့တလကို2,300ပဲရရှိပါတယ်။မူရစ်ဆေးဆွဲသူအရေးအတွက်ဟာကောလင်းမြို့နယ်မှာနှစ်စဉ်မြင့်တက်လာတယ်လို့ပဲ
လိုအပ်ချက်များစွာရှိသေးတဲ့သူတို့ရဲ့ဆေးရုံအနေနဲ့လဲစိန်ခေါ်မှုတွေနဲ့ရုန်းကန်နေရတယ်လို့ဒေါ်တီယာမြင့်ကပြောပါတယ်။မှုရစေဝါနဲ့ပတ်သက်လာရင်အသိပညာပေးရေးနဲ့တားဆီးကာကွယ်ရေးတွေဟာအကောင်းဆုံးဖြစ်တယ်လို့သူမကဆိုပါတယ်။မှုရစေဝါနေတဲ့လူတွေကိုခွဲခြားဆက်ဆံမှုပြည့်နေတာသူတို့ကိုအတတ်နိုင်ဆုံးကူညီကတင်ပေးတာကအကောင်းဆုံးနည်းလမ်းဖြစ်ပါတယ်။ကျမတို့လုပ်နိုင်တာကဒါပဲရှိပါတယ်။ခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျေနပ်မယ်လို့တို့အတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်။ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ Frontier မြန်မာမှသတင်းတောက်ကျော်လင်းထွန်၊ဇာနီနဲ့ Diane James တို့ဖြစ်ပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းတင်ဆက်ပေးနေတဲ့တို့အတန်အတန်လှည့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်တို့အတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အင်ဂျွန်တို့ကနေလဲဝင်ရောက်နားဆင်နိုင်မှာဖြစ်ပြီးသောတာရှင်တွေရဲ့အမြင်တွေကိုလည်းပါဝင်ရေးသားနိုင်ပါတယ်။ဒီအစီအစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့အမေရိကန်တန်ယုံတို့ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hirondelle တို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။တို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။